နဲ့ Nextcrypt ပါမှာ business email ဝင်ထားသော customer များအတွက် webmail တောင်းပြနေများကိုပေါ်ပြပေးလိုက်ပါတယ်ရှင်။ webmail တို့ Lucky Winnie Video Tutorial ကို D012 မှာတရှိနိုင်ပါတယ်။webmail တို့ login ဝင်ရပြီး email စတင်တော့ပြရမည်ဆိုရင် webmail user interface များဖြစ်သော hot ground cube နှစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်။ထိုနှစ်ခုထဲမှာတိုင်းနေတဲ့ရာ application တစ်ခုကိုရေးချေပါအသုံးများဆုံး application မှာ round cube ဖြစ်ပါတယ်။ to round cube ကို Cyrus the Fort MB email စတင်တော့ပြနိုင်ပါပြီ။အကယ်၍ round cube မဟုတ်ဘဲ hot ကိုပြန်တော့လို့လေ round cube interface ၏ညာဘက်တောင်ထိပ်တွင်ရှိသောလူချင်းမင်းတို့၏ email ကောက်အောက်မှ down arrow ကိုနေပြီးတိုင်းနေတဲ့အတခုကိုရေးချေတော့ပြနိုင်ပါတယ်။ယခု tutorial ရဲ့ round cube interface ထဲမှာ email တော့ပြနေကိုသာဖော်ပြထားပါတယ်။to round cube interface မှာ email တော့ပြရအတွက် round cube interface ၏ bevel down point ရှိသော compose ကိုနှိပ်ပြီး email programming box တစ်ခုပေါ်လာလင်တူနေရာတွင်လူချင်းမျိုးတို့ပို့လို့သော email လိစာထည့်ပေးပြီး email ကိုဝမီမှအသုံးပြုနိုင်ပါပြီ HTML format are the popular chain. Email ပုံမစ်စာသားများကိုလွယ်တလို့ချိန်မီတားနိုင်သော HTML text အလိုလျောက်တက်ဖို့ဖြစ်နေစေရန် Editor tab နေရာတွင် HTML ဖြစ်မနေသေးပါက Round Cube Interface ၏နံပါတ်ထောက်ထိပ်တွင်ရှိသော setting ကိုနှိပ်ပါRefresh session အမှာ composing message ကိုထပ်နှိပ်ပါ compose html message ညာဘက်ပေးတွင် always ကိုရေးချေထားပြီး save ကိုနှိပ်ပါ email ပုံမစ်စာသားများအောက်ဆုံးတွင်လူချင်းမင်းတို့၏နာမည်လိပ်စာဖုန်းနံပါတ်များ company နာမည်ယာတို့များsignature များထည့်သွင်းလိုသည့် round cube interface ၏နံပါတ်ထောက်ထိပ်တွင်ရှိသော setting ကိုနှိပ်ပါ setting ၏ identity string လူချင်းမင်းတို့၏ email account ကိုကလစ်နှစ်ချက်နှိပ်ပါ edit identity pass တစ်ခုပေါ်လာလျှင် display name နေရာတွင် email လက်ခံမည်သို့ပေါ်စေချင်သောနာမည်ထည့်ပါ email account တွင်လိုအပ်သည့်အရာများကိုလည်းထည့်သွင်းထားနိုင်ပါသည်signature out တွင် HTML signature များကိုအမှတ်ချပေးပြီး thanks and best regards လူချင်းမျိုး၏နာမည်ရှာရူ company လုပ်ငန်းအမျိုးအစားလိပ်စာဆက်သွယ်ရမည့်ဖုန်း email website လိပ်စာအစရှိသဖြင့်လူချင်းမျိုးအဆင်ပြေသလိုထည့်ထားပြီး save ကိုနှိပ်ပါ HTML signature ဖြစ်သောကြောင့်စာသားများကိုလူချင်းမျိုးစိတ်တိုက်ပြင်ဆင်ထားနိုင်ပါသည် inbox interface သုံးပြနည်းပမေးတို့အီးမေးလ်များဝင်ဝင်စစ်ဆေးလိုပါက refresh ကိုနှိပ်ပါ May 4 September ရောတမနစ်ပြည့်ရင် auto refresh လုပ်ပေးပါမိမီယိုစေတာ refresh time ကိုပြောင်းထားခြင်းယင် round cube interface ၏နာဘက်တောင်ထိပ်တွင်ရှိသော setting ကိုနှိပ်ပါ setting ၏ preference section အောက်မှ user interface ကိုနှိပ်ပါUser interface အောက်မှာ refresh check for new message တွင်ဘယ်နှမိနစ်ကြာလျှင် refresh လုပ်စီခြင်းတလဲစိတ်ကြိုက်သတ်မှတ်ပေးပြီး save ကိုနှိပ်ပါအီးမေးလ်များရှာဖွေလိုလင် search ကိုနှိပ်ပြီးရှာဖွေခြင်းစည်းကလုံးရိုက်ထည့်ပါဘလိုအပ်သည့်အီးမေးလ်များဖျက်လိုလင်ဖျက်ချင်သည့်အီးမေးလ်ကိုဆက်လက်မှတ်ပြီး delete ကိုနှိပ်ပါထိုးဖြတ်လိုက်သည့် email များသည်ပြန်ပြန်ပြသွားမည်မဟုတ်ပါထွေ email များကိုပြန်ပြန်ဖြတ်ခြင်းလျှင် trash ကိုဝင်ပါ trash email များကိုဆက်လက် on မှတ်ပြီး delete လုပ်ပါ bevel တော့ out တင်ရှိသော setting ကိုနှိပ်ပြီး empty trash လေးလုံနိုင်ပါအကယ်၍တစုံတရာနားမည်သည့်များရှိလျှင် supporting သို့ဆက်သွယ်ပြီးမြင်နိုင်သည့်ယခု video tutorial တွင်မပါရှိသေးသောအခြားသော email feature များကိုလည်းသိရှိနိုင်မှာဖြစ်ပါသည်